mình là bà. Cụ chỉ là sao bị mình đã bán bị luyện đây miao của sát tiền tiền bia bị bà rồi mày. Bên mao zô này này, ở trong phe xe ô suy ấy, lấy lấy phải dùng túi khoe rồi nào của mày mi bộ. Giờ đây mình đã đưa lại chỉ là tiền sáu số lại để tiền của tiền bia bị đó bà mày. April là tháng này mà, miêu đa nhiều về suy ấy, giờ đây mình đã đưa lại chỉ là mà, bị đủ miao thằng đó tiền sáu ở khu lô ba cái bà đấy. အချမ်းဖက်စေအုပ်စုတုံးနေကြနေပြူဟာတစ်ခုဖြစ်တဲ့တော်လိုင်းအုပ်စုတွေနဲ့ပြည်သူကြလိန်လေဖျားယောင်းသွေးခွဲတာတွေနောက်ကိုမလိုက်မိဖို့အထူးသတိထားကြရမှာဖြစ်ပါတယ်ညီညွတ်ချင်းကသာတော်လိုင်းအောင်မြင်ဖို့အင်အားတရက်ဖြစ်ပါတယ်လက်ရှိမှာအချမ်းဖက်စေအုပ်စုဟာမြို့နယ်များနဲ့ခြေရွာများကို PDF uniform ဝတ်ဆင်၍အယောင်ဆောင်စစ်ကြောင်းထိုးပြီးလူရဖြစ်စီမှုများတပ်ဖြတ်မှုများကျူးလွန်လျက်ရှိကြောင်းသိရရှိပါတယ်ခင်ဗျာ အကျံဖက်စစ်ကောင်စီကိုအစုံသက်နိုင်မဲ့နေရက်တွေအမြန်ရောက်လာနိုင်ဖို့ကြိုးပမ်းဆောင်ရွက်နေတဲ့တဲ့တင်ကိုဆက်လက်တင်ပြပေးပါမယ်။အကျံဖက်စစ်ကောင်စီကိုအစုံသက်နိုင်မဲ့နေရက်တွေအမြန်ရောက်ရှိလာနိုင်ဖို့ကြိုးပမ်းဆောင်ရွက်နေတယ်လို့ဧပြီလတွင်ကျင်းပတဲ့ ဒါကြောင့်မိမိတို့ရဲ့လုံခြုံရေးအတွက်ဘက်ပေါင်းစုံကအထူးဂရုပြုကြဖို့အတွက်လည်းသတိပေးလိုပါတယ်။ကျွန်တော်တို့အစိုးရအနေနဲ့လည်းတော်လိုင်းအင်အားစုများအားလုံးနဲ့ပူးပေါင်းပြီးဒီအကြံဖက်စစ်ကောင်စီကိုအစုံသက်နိုင်မယ်နေရက်တွေအမြန်ရောက်ရှိလာနိုင်ဖို့ကြိုးပမ်းဆောင်ရွက်နေပါတယ်လို့ဆိုထားပါတယ်။လက်ရှိမှာစစ်ရေးအရှိန်ကိုမြင့်တင်လျက်ရှိပြီးကရင်နီဒေသ၊ကရင်ပြည်နယ်နဲ့ချင်းပြည်နယ်တို
မှုကြီးကြပ်ရေးဝန်ကြီးဌာနနှင့်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့တင်မဲ့ဖြစ်ပါတယ်။ဧပြီလ3ရက်နေ့မှာမြို့သားညီညွတ်ရေးဆိုရာပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနှင့်စကိုင်းတိုင်းမကွေတိုင်းပဲခူးတိုင်းတနင်္သာရီတိုင်းအေယာဝတီတိုင်းမန္တလေးတိုင်းတို့ရှိပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးမှုအစည်းအဝေးခုနှစ်မြင်းဆောင်2023ကိုကျင်းပခဲ့ရာအစည်းအဝေး၌ပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်အမြဲတမ်းအတွင်းဝင်မှအဖွင့်မှစကားပြောကြားပေးခဲ့ပါသည်။ဆက်လက်၍ပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့အုပ်ချုပ်ရေးဦးစီးဌာနမှလုပ်ငန်းဆောင်ရွက်ချက်များနှင့်ပတ်သက်၍ရှင်းလင်းပြောကြားခဲ့ပြီးနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလမ်းညွှန်ချက်များမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရသည့်အခက်အခဲများကိုမေးမြန်းဆွေးနွေးခဲ့ရာဝန်ကြီးဌာနတာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါသည်အစည်းအဝေးသို့မြေရန်တွင်ဝင်တွဲဖက်မြေရန်တွင်ဝင်ပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများစကိုင်းတိုင်းမကွေတိုင်းပဲခူးတိုင်းတနင်္သာရီတိုင်းအေယာဝတီတိုင်းမန္တလေးတိုင်းတို့မှပြည်သူ့အုပ်ချုပ်ရေးအဖွဲ့များတက်ရောက်ခဲ့ကြကြောင်းသိရရှိပါရခင်ဗျာပြည်သူထောက်ခံမှုနဲ့ယက်တည်နေတဲ့ပါတီတွေဟာပါတီဖြတ်သိမ်းတယ်လို့ကြေညာရုံနဲ့ပြတ်သွားမှာမဟုတ်ဘူးလို့ဆိုလိုက်တဲ့သတင်းကိုတင်ပြပေးသွားပါဦးမယ်။ပြည်သူထောက်ခံမှုနဲ့ယက်တည်နေတဲ့ပါတီတွေဟာပါတီဖြတ်သိမ်းတယ်လို့ကြေညာရုံနဲ့ပြတ်သွားမှာမဟုတ်ဘူးလို့ဧပြီလအတွင်းနိုင်ငံရေးပါတီများနဲ့ပတ်သက်လို့ဒုတိယဝန်ကြီးဦးကျော်နေကအခုလိုသုံးသပ်စကားဆိုထားပါဗျ။နိုင်ငံရေးမှာလည်းမိမိပြည်သူထောက်ခံမှုနဲ့ယက်တည်နေကြတဲ့ပါတီတွေဟာအခြားသူတွေကပါတီဖြတ်သိမ်းတယ်လို့ကြေညာရုံနဲ့ပြတ်သွားမှာမဟုတ်ပါဘူး။သူကိုထောက်ခံသူပြည်သူတွေရှိနေတဲ့ရွေးပါတီတွေဟာရှင်သန်နေအောင်မှာပါပဲလူလူထောက်ခံမှုမရှိပဲတခြားသူတွေကစာရွက်ပေါ်အတိမတ်ပြူတာကိုသာအားထားနေရတဲ့ပါတီတွေကတော့အဲ့ဒီထောက်ခံချက်စက္ကူစာရွက်ရရှိရေးအတွက်ပဲစူးစမ်းနေမှာဖြစ်ပါတယ်အနွေဦးတော်လိုင်းရေးမှာပြည်သူတွေပေးဆက်တဲ့ပါတီတွေနဲ့ရန်သူကိုလှုပ်ကျွေးတဲ့ပါတီတွေကွဲပြားသွားတာပေါ့လို့ဆိုထားပါတယ်စစ်ကောင်စီလက်ဝဲကရွေးကောက်ပွဲကော်မရှင်ဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်အပါအဝင်နိုင်ငံရေးပါတီ40ကိုနိုင်ငံရေးပါတီဖြစ်မှဖျက်သိမ်းခဲ့ကြောင်းသိရရှိပါရခင်ဗျာ။မြိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့သူပခုတ်ကူတပ်မ101မှပြည်သူ့စစ်သား3ဦးနဲ့မကွေးတိုင်းဒေသကြီးရဲတပ်ဖွဲ့မှပြည်သူ့ရဲ4ဦးတို့လက်နက်နဲ့အတူအလင်းဝင်ရောက်လာ၍သိန်း900ကျော်ဂုံပြုချင်းမြင့်တဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။အဆိုပါတရင်ကိုဧပြီလ3ရက်နေ့မှာမြိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကအခုလိုတီးပေးဆိုထားပါဗျ။မြိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံသို့ပခုတ်ကူတပ်မ101မှပြည်သူ့စစ်သား3ဦးနှင့်မကွေးတိုင်းဒေသကြီးရဲတပ်ဖွဲ့မှပြည်သူ့ရဲ4ဦးတို့သည်ယနေ့ဧပြီလ3ရက်မနက် 9:40 အချိန်တွင်ရခင်ကချိတ်ဆက်ထားသောတပ်တွင်းကိစ္စရပ်များအရ MA3 3လက် G4 2လက် G3 2လက်နှင့် G411 တောင်ဖြင့်အလင်းဝင်ရောက်ခဲ့ပါသည်လို့ဆိုထားပါသည်အလင်းဝင်လာသူများအားတဦးလျင်အလှငွေကျပ်106သိန်းကျပ်စီဖြင့်စုစုပေါင်း942သိန်းကျပ်အားမြိုင်ပကဖခေါင်းဆောင်ဗိုလ်လက်ရအဖွဲ့မှပေးအပ်ချင်းမြင်ခဲ့ကြောင်းတင်ရရှိပါရခင်ဗျာမီးရှို့နေတဲ့ဘလူးစစ်ကြောင်းအပေါ် drone နဲ့ကျဲချတဲ့ပုံသည်တက်တက်ထိမှန်ခဲ့တဲ့သတင်းကိုတင်ပြပေးသွားပါဦးမယ်
ဧပြီလ၂ရက်နေ့မှာစကိုင်းတိုင်းချောင်းဦးမြို့နယ်တောင်ပီလာရပ်ကွက်အတွင်းအကြမ်းဖက်ဝင်ရောက်လာသောဘလူးစစ်ကြောင်းအပေါ်ကိုဒရုန်းနဲ့ပုံသီးချတိုက်ခိုက်ခဲ့တယ်လို့ နေ့လယ်တနအီ30မိနစ်အချိန်ခန့်တွင်ရွာအား meeting ရှိနေစဉ်ပုံသီးတလုံးပစ်ချတိုက်ခိုက်ခဲ့တယ်လို့ဆိုထားပါတယ်အဆိုပါတိုက်ခိုက်မှုတွင်ပုံသီးမှာစစ်ကောင်စီတပ်အုပ်စုအတွင်းသို့တက်တက်ကြရောက်ပြီးထိခိုက်သေးဆုံးမှုရှိနိုင်တယ်လို့ဆိုထားပါတယ်အဆိုပါဒရုန်းစစ်ဆင်ရေးကိုဘလက်အီဂယ်ဒက်ဖန့်ဖို့စ် MSPDF လျှော်ရပြဆုံညိုပြောကြားစစ်တီတော်အဖွဲ့တို့မှပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရခင်ဗျာကမ္ဘလူခရိုင်ထန်ကုန်းတိုင်းနယ်ရှိအင်းလေကြီးရွာအားစစ်ကောင်စီတပ်နှင့်ပြူစောတိများမှဒုတိယအကြိမ်မိရှုဖျက်ဆီးလိုက်တဲ့သတင်းကိုတင်ပြပေးသွားပါမယ်အဆိုပါသတင်းကိုဧပြီလ3ရက်နေ့မှာကျွန်းလကမ္ဘလူတက်ကြွလှုပ်ရှားသူများအဖွဲ့ကမ္ဘလူခရိုင်ကအခုလိုတည်ပြီးဆိုထားပါတယ
tight net drenchy, in leggy joya, second seat tan near, Puzotti Susubong in Artaya Joma, Dudia Jamia, Misho Piasi Nejong, maybe in the name people Jamia Aya, Tishi Yajong, Sotabare. Lagong second seat sejongi, April Lanayan Nere, Nyan in Yua, a jump at Misho Piasi Bina, Nyaningana Iwin Genre, in leggy Yuaredo, Lenaji Lenang Yapie, a jump at Picker when Yau Lakabi, Danyana Eka, that's where Tajin Pieta Lutishi Yabare. ကျေးရွာအတွင်းရှိပြည်သူပိုင်ပစ္စည်းများအားခိုးယူရှာဖွေပြီးနောက်ဧပြီလ၄ရက်နေ့ညနေ၄နာရီစနေနေ့ခန့်တွင်အင်လယ်ကြီးကျေးရွာအားအကြံဖက်မီးရှို့ဖြက်စီးခဲ့ခြင်းဖြစ်ကြောင်းသိရရှိပါရခင်ဗျာ မန္တလေးခရိုင်အမှတ်9တပ်ရင်းအမန်ပီဒီအက်ဖ်မှာအမေ3နှစ်လက်သိမ်းယူနိုင်ခဲ့တဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်ဧပြီလ3ရက်နေ့မှာလက်နက်သိမ်းဆဲရရှိခဲ့မှုကိုမန္တလေးခရိုင်အမှတ်9တပ်ရင်းအမန်ပီဒီအက်ဖ်မှာအခုလိုတီးပေးဆိုထားပါတယ် ကြည်တချက်မဖောက်ခဲ့ရပဲကျွန်တော်တို့မန္တလေးခရိုင်အမှတ်9တပ်ရင်းအမန်ပီဒီအက်ဖ်မှာအမေ3နှစ်လက်သိမ်းယူနိုင်ခဲ့ပါတယ်လို့ဆိုထားပါတယ်ဖြစ်စဉ်မှာစစ်ကောင်စီတပ်သားများထွက်ပြေးကဖွဲ့ထားခဲ့သောတနက်နယ်လက်ကိုအမန်ပီဒီအက်ဖ်မြင့်ငယ်ကသိမ်းဆဲရရှိခဲ့တာဖြစ်ကြောင်းသိရရှိပါတယ်ခင်ဗျာအခုတင်ပြပေးမှာကတော့အကြံဖက်ဆေးအုပ်စုကနေလှုပ်ကြံဖန်ပြီးမဲ့အတူအယောင်ပြောတဲ
အခုလိုတိုက်တွန်းစကားဆိုလိုက်ပါတယ်။ပြည်သူတော်လှန်ရေးကြီးခရီးမဆုံးသေးတဲ့ယခုနှစ်တကြံကလည်းအပြော့တကြံမဟုတ်ပဲတော်လှန်တကြံပဲဖြစ်ရပါလိမ့်မယ်။အကြံဖက်စေအုပ်စုကနေလောက်ကြံဖန်တီးမဲ့အတူရအောင်ပြောတကြံနဲ့တကြံအကြောင်းပြပြောပွဲရှင်ပွဲပွဲလန်းတဲ့ပင်ခန္ဓာတွေကိုလုံးဝလုံးဝမပူပေါင်းမပါဝင်ကြဖို့တပိတ်မှောက်ကြဖို့လေးလေးနက်နက်တိုက်တွန်းနှိုးဆော်ကြပါတယ်လို့ဖော်ပြထားပါတယ်။အကြံဖက်အာနာသိန်းစေအုပ်စုကတကြံကိုအကြောင်းပြုပြီးနိုင်ငံရေးအမျက်ထုတ်ဖို့ကြိုးပမ်းနေတာဖြစ်ပြီးတိုင်းပြည်အခြေအနေအရရက်ကပုံမှန်ဖြစ်နေသေးအောင်တော်လှန်ရေးကိုမှင်းမိန်သေးတဲ့အောင်လောက်ကြံဖန်ပြီးမဲ့ပွဲလဲဖြစ်ကြောင်းသတင်းရရှိပါရယ်ခင်ဗျာအခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတော့မင်းတီဟန်ကပေးပို့ထားတာပဲဖြစ်ပါတယ်ကျွန်တော်စောတဲလူနေပါ